မင်္ဂလာပါရှင်တီပီပီယုံနဲ့တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစုစည်းတင်ဆက်ပေးပါရမရှင်ချန်ပီယံနဲ့ဇာဖေခုံမြို့နယ်မိုးပြဲမှာတိုက်ပွဲတွေပြင်းထန်ဆက်ဖြစ်နေပြီးလူမှုထောင်ချီတိုက်ပွဲကြားပိတ်မိနေသလိုစစ်ပင်းရှောင်းအများစုတွားရောက်ခိုလုံနေတဲ့ဝါရီဆူပလိုင်းကျေးရွာမှာလည်းဖေဖော်ဝါရီ18ရက်ဒီကနေ့မနေ့ပိုင်းကတိုက်ပွဲကြောင်းမိလောင်နေပါတယ်ဝါရီဆူပလိုင်းကျေးရွာဟာမိုးပြဲမြို့တောင်ဘက်မှာရှိပြီးအင်ချီနီယာကျော်ရှိတဲ့ကြီးရွာဖြစ်လို့လက်ကလောစစ်ဆောင်တွေတွားရောက်ခုလုံနေတဲ့ရွာဖြစ်ပါတယ်။မနေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်ရွာကံပါဝင်အဲ့ဒီကိုစစ်ဆောင်နေတဲ့သူတွေလည်းထပ်မံထွက်ပြေးနေရပြီးဒီကနေ့မနေ့မှာတော့အဲ့ဒီရွာမှာတိုက်ပွဲကြောင့်မိလောင်သွားတယ်လို့ကုညီကစဲရေးဖွဲ့ဝင်တဦးကပြောပါတယ်။မိုးပြဲ PDF ကတပ်သားတဦးကတော့မနေ့ပိုင်းကြီးတွေးမှုအနေနဲ့ဖြစ်ပြီးစစ်ကောင်စီဘက်ကစစ်ကြောင်းထိုးပြီးလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့သလိုဝါရီဆူပလိုင်းရွာကိုဝင်ရောက်ပြီးမိရှိုရာလို့ပြောပါတယ်။ဝါရီဆူပလိုင်းရွာမိလောင်သွားတဲ့အတွက်ရွာကံရောထက်ဆင့်စစ်ဆောင်တွေပါချက်ပြေးနေရပြတဲ့အတွက်ရေးပေါ်ကူညီတွေလိုအပ်တယ်လို့လည်းကူညီပေးနေတဲ့ဒေသခံကပြောပါတယ်။အဓိကကတော့ဆေးဝါးတွေ၊စားနပ်ရိက္ခာတွေအရေးကြီးဆုံးလိုအပ်ချက်ဖြစ်နေပြီးအဝတ်ထည်အပြင်ပြင်ဆင်မထားဘဲရုတ်တရက်ကြီးပေးရတဲ့အနေအထားဖြစ်တဲ့အတွက်ကြောင့်မို့လို့လိုအပ်ချက်တွေကတော့သောနေရေးကျမရေးဆောက်ရှောက်မှုကိစ္စရပ်တွေကအဓိကလိုအပ်ချက်ဖြစ်ကြောင်းပြောပါရယ်။ဒါ့အပြင်မိုးပြဲမြို့တွင်နဲ့တိုက်ပွဲဖြစ်ရာနီနာကဂျေရီမှာတိုက်ပွဲကြောင့်ပိတ်မိနေသူ9000လောက်ရှိသေးတဲ့အတွက်အနည်းဆုံးကြေထုတ်ရမယ့်အခြေအနေရှိနေပါရယ်ရှင်။ပဲခူးတိုင်းနတ်တလင်းမြို့နယ်မှာဖေဖော်ဝါရီ18ရက်ညနေပိုင်းကစစ်ကောင်စီတပ်သားတွေမိုင်းဆွဲတိုက်ခိုက်ခံရပြီး9ယောက်သေဆုံးခဲ့တယ်လို့နတ်တလင်း PDF တပ်ဖွဲ့တစ်ခုဖြစ်တဲ့ Phoenix PDF တပ်ဖွဲ့ကနေသိရပါတယ်။နတ်တလင်းမြို့နယ်ရေချီရွာကနေတရမြောင်ရွာကိုသွားတဲ့စစ်ကောင်စီစစ်ကြောင်းကိုဖေဖော်ဝါရီ18ရက်ညနေ4နာရီခွဲလောက်မှာနတ်တလင်း PDF ကမိုင်းဆွဲတိုက်ခိုက်ခဲ့လို့စစ်ကောင်စီတပ်သား9ယောက်သေဆုံးခဲ့တယ်လို့နတ်တလင်း PDF ရဲ့ပြန်ကြားရေးတောင်းခံကပြောပါရယ်။တစ်ဖက်တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကပြန်လည်ပစ်ခတ်ပေမဲ့ PDF ရဲဘော်တွေထိခိုက်ကြဆုံးမရှိဘဲဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါရယ်။တိုက်ပွဲဖြစ်ပွားတဲ့နေရာမှာစစ်ကောင်စီတပ်သားအလောင်း3လောင်းကိုဆွဲယူသွားကြပြီးအလောင်း2လောင်းကျန်နေခဲ့တယ်လို့သိရပါရယ်။ရေချီရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေကိုဇန်နဝါရီလ22ရက်ကလည်းနတ်တလင်း PDF ကရှော့တိုက်ကြောင်းနဲ့တိုက်ခိုက်ခဲ့လို့စစ်ကောင်စီဘက်ကထိခိုက်သေးဆုံးသူရှိနိုင်တယ်လို့သိရပါတယ်ရှင်။ပလဲမြို့နယ်ချောင်းကြီးကျေးရွာကိုစစ်ကောင်စီတပ်ကဒီကနေ့ဖေဖော်ဝါရီ18ရက်နေ့မနက်9နာရီအချိန်လောက်ကမီးရှို့တာတွေလုပ်ဆောင်နေတယ်လို့ဒေသခံတွေစီကနေသိရပါတယ်။စစ်ကောင်စီတပ်ဟာပလဲမြို့နယ်မင်းတိုင်မြင်ရွာကနေစစ်ကြောင်းထိုးခဲ့တဲ့စစ်တပ်ဖြစ်တယ်လို့လည်းသိရပါတယ်။အင်ချေဘယ်နှလုံးလောက်လောင်နေတယ်ဆိုတာကတော့အတိအကျမသိရသေးကြောင်းသူတို့လာကလေးကအကုန်ထွက်ပြေးနေကြရတာကြောင့်အနာသွားလဲမကြည့်ရဲကြောင်းကြာရင်ပလဲမြို့နယ်မိလောင်ကွင်းကြီးပဲဖြစ်ကြံခဲ့တော့မယ်လို့ပလဲဒေသခံရွာသားတူကပြောပါရယ်ပလဲမြို့နယ်တွင်းမှာပြီးခဲ့တဲ့ဇန်နဝါရီ29ရက်နေ့ကစတင်ပြီးမွေ့ကြုံကျေးရွာပန်းရွာကျေးရွာအင်တီကျေးရွာတွေကိုစစ်ကောင်စီကမိရှို့ခဲ့တာကြောင့်ဒေသခံတွေစောင့်နေရင်းနဲ့နေထိုင်ဖို့ရအခက်အခဲဖြစ်နေတာတွေလည်းရှိနေပါတယ်အခုဒီချိန်6ဦးကျေးရွာကိုမိရှို့တာတွေစစ်ကောင်စီကထပ်မံလှုပ်ဆောင်နေတာကြောင့်ဒေသခံတွေဘေးလွတ်ရာကိုထွက်ပြေးနေကြရတယ်လို့ဒေသခံတွေစီကနေသိရပါတယ်ရှင်မြန်မာနိုင်ငံဆိုင်ရာအာဆီယံထူးတန်တမန်ဟာသူ့အနေနဲ့လာမယ့်လမှာမြန်မာနိုင်ငံကိုတွားရောက်ဖို့ကြိုးပမ်းနေပြီး NUG ဆိုရနဲ့ပြောဆိုဆွေးနွေးရရေးအတွက်သူ့ကိုသဘောတူခွင့်ပြုပေးဖို့ဖေဖော်ဝါရီ18ရက်နေ့ချက်ပါပရီနေကပြောကြားလိုက်ပါတယ်ထူးခြားခံအုပ်ချုပ်ရေးဖွဲ့ဝင်တွေနဲ့ခြားစစ်အုပ်ချုပ်ရေးစတင်မှုတွေပါဝင်ဖွဲ့စည်းထားတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ဆက်ဆံရေးဟာမြန်မာစစ်ကောင်စီရဲ့ကန့်ကွက်မှုကြောင့်ရှုပ်ထွေးခဲ့ရတယ်လို့အရှိတောင်အာရှနိုင်ငံများအသင်းအာဆီယံရဲ့အထူးတန်တမန်အသစ်ဖက်ဆိုခွန်ကပြောပါတယ်ရှင်လူမှုတွေချက်ချင်းရပ်တန့်ရေးနဲ့အဖွဲ့ဝင်ဆက်ဖွဲ့သဘောတူထားတဲ့ငြိမ်းချမ်းရေးအစီအစဉ်ကိုလေးစားလိုက်နာဖို့ပြက်ကွက်တဲ့အပေါ်အာဆီယံရဲ့အဓိကအစီအွေတွေကိုမြန်မာစစ်အုပ်စုမတက်ရောက်ရစေဖို့အာဆီယံကမညှော်လင့်ဘဲပိတ်ပင်ကြားမြစ်ခဲ့ပါတယ်။သူရှိမှအရင်အာဆီယံတပ်တမန်တာဝန်ယူတော့ကအာဆီယံဖွဲ့ဝင်တချို့ရဲ့ကျူတင်သတ်မှတ်ချက်တွေကိုအာဏာရဗိုလ်ချုပ်တွေကလက်မခံနိုင်စရာလို့မြင်တဲ့အတွက်ကြောင့်မစ္စတာအီရီဝမ်ယူဆတ်တုံကမြန်မာနိုင်ငံကိုတွားရောက်ခွင့်မရလိုက်ဘူးလို့လည်း
พระสุคุณาเดียวว่าเลยจุดินต้องสุจริตเชมายาสู้มุริมยาจานเนี่ยเดียวเสกคนี้อะไรต้องชักกันยุ่งเก่าคันสุยากังสองจอนสันสุจิโกด้วยสองคนยาเยลเล่ป่าวิมาริชิงสักกังสีเนี่ยเคียนเอเอผู้บังจัดดูจะจบยังยังเล็บที่ปลาลายนับแต่จะกวยเจ้าย้อนริมยูเนจวนจีวังไงวะก้าชาวเนจีเดติดตาคันวิฮับยังเล็บชุดยีเต็งชาวนิจายาบาร์เรติดเริงกูอังคังอ่ะไปผู้ชาวบ้านชิมยูวายสักชาวยังมันเนชไหนแล้วก็สัตย์มีกินมีเนี่ยย้อนริมยูเนี่ยพลุจุยานีมาสักกังสีเอตัดดูเนี่ยกินมีตาลมีอีตันมาแล้วยังเล็บผู้บังจัดดูเนี่ยจะจบยังไต่เวดีพี่ป้ายังนักไต่หวดีพี่นั่งเก็บอะไรสกังสีแต่เพื่อกันยี่ปีเล่นในจีพีแคมป์มือดีพี่ยี่จังก็บาดเจ็บแค่ไต่แค่เขยด้วยยี่ด้านดูยานเนี่ยเส้นตั้งยี่ไม่แค่ในปีกูตัวเป็นติ่งช่างนี่อะไรวะกูรู้เป็นเรื่องทวีเป็นติ่งช่างลาดูยี่เดียมาอันมีดมีดกูยังเอามีดกันด้วยกลิ่นเงินด้วยเนี่ยแต่จีโยรีมีอะไรบ้างวันบีกูรู้ยังทวีลากี้อะไรด้วยนี่เรื่องสาวตั้งยี่มาแค่เขยด้วยเนี่ยยี่สายนี่อะไรลูสิบช่างนี่ก็สูบอะไรแค่ใครอะโรส่งไว้ว่าบุกูเข้ามาฉันรู้มูลีว่าตาเลยมาเก่าเราแล้วแกมาที่นี่อะไรกูโอมิครอนไปเปลี่ยนที่นี่เลยสิฉันรู้อยู่อะไรมาฉันรู้อยู่อะไรมาคลิงเอรีไปจีเดอร์ดิจิตไปจีเดอร์อุลียมยาเลยดูเงี้ยนี่อะไรดิชอบอะไรแดนนี่บูชาดิบูยาแดนนี่แล้วตอนนี้อะไรตอนนี้อะไรเจ้าอะไรแดนนี่ฉันรู้มิวมิวไปแต่วันนี้แค่ใครเลยมิวมิวเจ้าอะไรไปก็เห็นกูมองมูสิ่งของสิ่งแต่สิ่งของสวยรู้กูมาหนีไปเล่นในจีดีเนี่ยดูดูจังก้าวไปขัดแต่ขัดเกเรตัวจีวอาร์เดนไปมีหนีดูดีกูตัวยาวเกเรเกเรแต่ลีเซ่วันนี้มีตาตัวอู้ฮาลีจังไปขัดแต่ขัดมูจาวที่มันดีส่งเงาไปกูลงกูลงยาวชินีเลยตอนนี้ไม่แก่ไม่กูเล่นในจีจีเซนวีถ้ามันจะยาวมากูเสพช่องนี้เนี่ยสู้ยังจะว่าเลยจีมาดูว่าเจ้าเนี่ยลูกอ่ะกูว่าตัวเจ้าเนี่ยที่ยาร์เดนมาตั้งไหนรู้ป่าบ้านเรื่องที่อะไรเรื่องบ้านเราซึ่งก็ไม่กังชั่วมาดูเลยบ้ามาเกลือเรื่องยาวนี่แต่เราตั้งแต่เรียนยาที่เสียยี่ชั่วมาดูบัวมาสายตะเคียนสายตะเคียนพี่นี่อะไรบ้านเราคลิลี่ด้วยปุ๋ยต้นน้ำบุกมาเลยชั่วมาดูลูลูสวยด้วยพี่ด้วยโดนเลยล่ะเนี่ยพี่เกลือฉันว่าอินเนสคนนี้แกแต่เขาไม่สั่งดูเนี่ยเอาวันได้เนี่ยเมกุกินยาดีกว่าเมกุกินสิบช่องสิบแปดท่านยังทำไม่ได้พี่ไปดีนะเกลือจีว่าเสียก็ท้องเลยชีเดียดีได้กันดีฮะเนี่ยจะต้องยิ้มมีช่องมาคุยลงนี่อะไรบ้างถ้าพี่พี่บอกยังไม่มาไหนเงี้ยน่ารู้กันคุณยิ้มรู้เรื่องอะไรเด็กสาวเนี่ยขานี่เป็นสีดีกูตัวยาวรู้เรื่องยามมาถ่ายเนี่ยเย่ที่ด้านลงยองยี่เนี่ยกูเป็นสิ่งกันกันได้เฉดเจ้าสิ่งของมุขเข่าเขยดีสีเดียวสิ่งช่องยี่คุณยิ้มเป็นนี่ดูดีกันสบายเลยนี่มีมาเรื่องเฉดดีสีดีอะไรก็มือยี่ขาลูกอะไรสายต่อเสียสีว่ารูปารูปรูปอันนี้เขาเด็กที่การรูปการเราสายยี่ขาลูกดูดาวเปล่าคุณจะเป็นหรอนะเนาะสิ่งเหล่านี้ได้มาพิจารณาได้ก็เนาะนี่อะไรรู้มั้ยพี่ผู้ชมนี่ชะดาริรู้มั้ยบ่เนาะโมกาลีนี่รู้มั้ยโอเคป่ะครับพี่เกเรจันทวารี3ญาณี4ญาณีแล้วก็สิเวช่องสแกนก็นี่เนี่ยเปลี่ยนละเกเรอะแต่40อายุမျိုးทมิหาณีมาณีไทนี่ตรงสิกองซีเอตักก็ปิดขัดไล่ได้แล้วเนี่ยจี้ที่มันมีเตซ้องเก็บบาร์เดดาอภิสิกองซีเอตักก็ตองยี่เมียตวินပြတ်ခတ်ခဲ့တဲ့အတွက်အရသာပြည်သူနဲ့ဆက်ကြောတည်ဆုံးပြီးဆယ်ဦးနီးပါးတန်ရာရရှိခဲ့ပါတယ်ကျွန်တော်အောင်ခတ်ပါဒီတို့ခုခံတော်လှန်စစ်အချိန်၈လခွဲကာလအတွင်းစစ်ကောင်စီတပ်ဘက်ကတည်ဆုံးသူ8604ယောက်ရှိခဲ့ပြီးထိခိုက်ဒဏ်ရာရရှိသူ3033ယောက်ထိရှိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်ကြာဟာပြီးခဲ့တဲ့2021ခုနှစ်ဇွန်လ10ရက်နေ့ကနေ2022ခုနှစ်ဖေဖော်ဝါရီ14ရက်နေ့အထိရရှိတဲ့အချက်အလက်တွေကိုအခြေခံက NUG ကာကွယ်ရေးဝန်ကြီးဌာနကချုပ်ပြန်လိုက်တာဖြစ်ပြီးမြေပြင်မှာတော့ဖော်ပြထားတဲ့ကိန်းဂဏန်းတွေထက်ပိုမိုဖြစ်ပွားနိုင်တယ်လို့ဆိုပါတယ်အရက်သားထိခိုက်သေဆုံးမှုအနေနဲ့ကတော့လက်တလောအချိန်ထိသေဆုံးသူ1925ယောက်ထိခိုက်ဒဏ်ရာရသူ16ယောက်နဲ့ဖန်စီထိတ်သိမ်းခံရသူ4969ယောက်ထိရှိနေတယ်လို့ဖော်ပြထားပါတယ်။လက်ရှိကာလမှာတော့အနာသိမ်းစစ်အုပ်စုရဲ့ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖန်စီတိုက်ခိုက်တပ်ဖြတ်နေမှုတွေကိုပြည်သူလူထုတရက်လုံးကအသက်ရှင်တန်ရေးအတွက်ခုခံကာကွယ်ပိုင်ခွင့်အရာပြည်သူခုခံစစ်ကိုဆင်နွှဲနေကြပါပါရှင်။
รายก็ชี้สาเหตุนามาจาวันที่สองนี้เลยเจ้าตามาสู้ให้ดูค่ะแล้วนั่นแหละจูติดตัวไปจดได้พี่ผู้กองป่าวินาเคเรลูกรณีดิโมแครติกจะอู่เกดีเอฟกาชกยามาเร่กรณีดิโมแครติกจะอู่เนี่ยกรณีที่เชื่อสายติดตัวเย่ที่เอสพีโอผู้กองกาเนี่ยลูกชายนี่ใช่มาคุณลูกลายาคุณลูกซีดีเอ็มจุลูกพี่ผู้กองเคเรลูสวาเร่เจ้าตามาสู้ให้ดูค่ะจีดีมีสัตว์นัดเล็กจีดีอาร์ลีดาว7.62 จีดีอาร์ลีดาวจีบังนับดูกูยูสังลาเคบีKDF เนี่ย KSP ด้วยสิอันนั้นเคบีปิดตัวไปตัวด้าเช่ผู้บ้าป่าวินลาเคเรจจะเล่โกยูจาวพบยาชาวาเร่ลารูเยวันนั้นเวสตาร์เรนี่เนี่ยเล่ปิดตัวไปเยเยวันยาจีบีซีรีอัมป่าวินจาโบเนี่ยซีรีอัมวิ่งลาบากาเล่ตนาจีบาดบาร์เรยูสังลาจาโบ KDF ก้าใจโดนโนโซชาวาเร่และชิคาลามีมันเองมาโรอนาเตนซ์องสุเย่ที่ดูรู้อบอจำเป็นพินัยทันซีใกล้ใกล้ตัดชะนิมูเรโกที่ดูรู้ที่เราง่าตัดชิดันเยจ้วยกูเกินกากวยไปกวยยาพี่ต้องกูเกินสกุสินเรนิจาที่ไปเชียงเสียเจ้าอังเงินเดียเสียนาชิมประกาศสตาร์เรโกตัวเย่ยาดูตาวเรโกส่งบีพี่อาจิสตาโกชกชาโบยามาแต่จ้าลูกชายดูจะพูดหาโซเชียลมีเดียเนี่ยสาธุเป็นผู้เชี่ยวแอปเดียวต้องบีซีองคุณยินเจ้าเอฟปีเดียมาจีตาบาร์เรสตาห์ฮังรีเนี่ยแต่จ้าลูกชายดูเรียกเพื่อพิจารณาพิพัฒน์สกอร์ที่ตู้ปัญหาเพื่อการเสียนาชินและอาการลุ่มยาวลบีที่ตู้เป็นยังคุณลงเชนเนสตาร์เรจเวซีเซนเป็นนิราบะลงจอยจังจ้าเช่าเจ้ามีหัวต้องทายาเร่ผู้สาวมีชีกลางเชียงาผู้เรียกที่ตู้ปัญหาเพื่อหาเอ็นจีนังเกนรีเนี่ยยามาในงานชีได้มาแล้วนะการวิทย์เชิงยานิยารีซีเปโลยากูทัพเจโบสตาร์ยานเอชีคุณยี่เป็กเข้าจังจบจ้าบาร์เร่ตัวหาแบบจังอะไรสตาร์ฮังเรโกตัวแยกด้วยจงเรียจบจ้าบีจักกูส่งเจโบที่นายเจชีเรสตาร์เรโกซีองโบสปอนเนสซูมาชัดเจนพูดบีอัปเปสเซ่เบลสูสุนหัวจ้าบาร์เร่ถ้าหาตัวทัพนายมาชีเรจงนายเอชเดลูเสียนาชีเอจวัยไม่คนวิ่งเป็กเข้าบูเร่ปุจิฮาวนี่ตัวจ้ากับจบบาร์เร่AFP อันนี้เนี่ยจะเปลี่ยนในชีพีคุณยี่เป็กเข้าสู่เร่ที่พ่อแม่เปลี่ยนสู่จักกูที่มาจูนายเดือดรู้ยามาสุดจักกาเลยจะเปลี่ยนเร่เราชีเร่สุรามาชอบเปลี่ยนชาวบุอีอาต้องเดินไว้กันเลยเดินวันเจสียามาสุดจักบ่จะเปลี่ยนเชียร์เตียงหูมากันต่อชีเนสเซ่ที่ปาร์เร่อันนั้นเป็นปีกเรกาสิตานะชาวเราจักกูส่งกงจาเร่ลูกยูตานิโยเอสโอยาอันยูจิกาจดทะเบเน่ยี่จักกูจีบิโลเมียเดียบุสิบเดือนยาจ้าโก้คุณลงสิเคเร่คีอันยูมาปัจจุบันสัตว์มีชงอ่ะที่ตุลุรุจยาลงเย่ลุลายเย่จ้วยใจกวนวันนี้จ้วยยันดูห้องเรือโก้จูโซบาร์เรลุบจูบาร์เรชิงเช้าคันจีเน่ตันเดือนยูมาจำเป็นอุบลเน่แฟนคันชายาเร่ยูตมีเย่คลิงเง่ฮะจิกเน่ตันเดือนเจนชาวมาเตซงตัวเคบาร์เร่ลุงเคเร่ตงลาจูลากาตันเดือนยูมาจำเป็นอุบลปงมาเน่แผ่นคันทายาเรยูตมีต้องยาวเชก้ามันยังอีพิโอจอมาเนี่ยจอยเวตมีเลเดียวชีบีเอริคเลฮาเลมิเคเนจูตันเรจินทองเทชินิดูติดส่งตัวร้าโลมิตาสุวินวิกาพิโอบาร์เรติดส่งตัวแมชเชียวิหานยาสตันายเชงาติดส่งเคอาพิบีมันเนชามายเชมามิตาสุวินวิโกสักตัวจอมจาลาราพิบาร์เรตูเบแผ่นคันยาโรคลีโกเอมาพีเนทาเบเบเมคลีกาเมซีเวตัวชินิโรตุเสฉันตาอังตุเมซีพูดทายงาคุณลบชิดตัวร้าลุเลียมิตาสุวินเดียวกับสุบาร์เร่มาช่วยยุ้งหามวยอาตาสู้มาปาร์เร่จะมาเยี่ยนเจ้าภาษาชายาเร่คลิ้งเย็บชิบีจินทองเทมาเนสเซียซาเซียร์เน่จัดอุดุชัยเร่เดียเจ้าคุณลบเตซงตัวร้าชิดเดลุตุกัสเปียวบาร์เร่เลียกันยาเบสโอมาเอ็งไงลุงมูเร่เชยมวยอัมลาสบีท้าวนันริกาตุเมโกเซราสุราลุเจ้าคลีโก้ตัดชิ้นส่วนติดยานอเล่ท่องเที่ยวมาตัดชิ้นส่วนยาบุสบีตาจังคู่คลีโก้เสียงมายิงเพื่อจีโร่เลี้ยงมาช่วยเป็นนิราลุเสียงงับเจอเรลุคลีมิตาสุวินเนนิสตุจาวกาสุวาเร่แม่เนยอีพิโอจอบาวิเพื่อขันทายาดูยุทธมิตยาโก้เป็นสิ่งสภาพเรนิไรตันเวกยาจายมายงชลิชิบีเอริเชยังมาแม่ช่วยยุ้งหาเป็นเมเนจูแต่ชาวมิตาสุวินเนด้วยส่งยาพิพาเร่คลิ้งเงาโกมันเนี่ยเชื่อฟิฟายล่าสกุยมามิตาสุเนทายางับปลิมโย
ပစင်ကြည့်ပါမှာကြိုမဲလို့မိသားစုဝင်တွေကဆိုပါရရှင်မြန်မာနိုင်ငံမှာ COVID-19 ကူးစက်ပြန့်ပွားမှုတွေအဆမတန်ပြန့်နှံ့နေပေမဲ့ပြည်သူတွေကအာဏာသိမ်းစစ်ကောင်စီကိုအယုံကြည်မရှိတာကြောင့်ကိုနီကိုဟန်နဲ့သာကုသနေကြပါတယ်ဒီသတင်းကိုအောင်သူပေးပို့ထားပါရှင်ရောင်တိုင်းဒေသကြီးမှာကိုဗစ် -19 ရောဂါကူးစက်ပြန့်ပွားမှုတွေထောင်နဲ့ချီပြီးအစုလိုက်အပြုံလိုက်ကူးစက်မှုတွေရှိနေပေမဲ့ပြည်သူတွေကစစ်ကောင်စီကိုအယုံကြည်မရှိလို့အာဏာသိမ်းစစ်ကောင်စီရဲ့လက်အောက်ခံကျန်းမာရေးဌာနတွေမှာစေဝါကုသခြင်းမပြုဘဲကိုနီးကိုဟန်နဲ့ကုသနေတယ်လို့ရောဂါကူးစက်ခံရတဲ့သူတွေကပြောပါတယ်။ရန်ကုန်မှာနေ့စဉ်ကိုဗစ် -19 ကူးစက်ပြန့်ပွားမှုတွေအဆမတန်မြင့်တက်လာတာကြောင့်စစ်ကောင်စီရဲ့လက်အောက်ခံကျန်းမာရေးဌာနကကိုဗစ် -19 အရေးပေါ်တုံ့ပြန်ရေးအခွင့်အရေးဖွဲ့စည်းထားတယ်လို့ကြေညာထားပေမဲ့လည်းပြည်သူတွေကအဲ့ဒီအခွင့်အရေးကိုအယုံကြည်မရှိတဲ့အတွက်ဆက်တွယ်ခြင်းလည်းမပြုလုပ်ကြပါဘူး။တုံးချိုးနှချိုးလောက်ကိုဖြစ်နေကြတယ်။ရက်ကိုလို့ရက်ကွက်တိုင်းတာလည်းပြောတာ။လို့စေအစိုးရစေကုကန်းနေတော့ငါတို့ကအားလည်းမကုန်ဘူး၊သွားလည်းမသွားဘူး။အစိုးရစီုံနေပါလေ။လုံလောက်တဲ့ဆရာဝန်ပမာဏမရှိတာရဲ့လုံလောက်တဲ့ဈေးဝါထောက်ပံ့မှုမရှိတာရဲ့ကြောင့်ငါတို့တွေသွားကြဘူး။ယုံကြည်မှုတိတ်မရှိဘူးလေ။ပြောရမှာချင်တာ။ဒီကရပုပ်ပလီကစေကုကန်းကိုပဲသွားပြီးတော့စေတိုးစေတောက်လုပ်။ NDI စိုးရလက်ထက်မှာပြည်သူတွေအတွက်ကိုဗစ် -19 ကုသရေးစင်တာတွေမြို့နယ်အလိုက်ဖျားနာကုသရေးစင်တာတွေအများအများဖွင့်လှစ်ပြီးကုသပေးခဲ့တယ်လို့မြို့နယ်အလိုက်လူမှုကွန်ရက်ရေးအဖွဲ့တွေကလည်းကိုဗစ် -19 ရောဂါထိန်းချုပ်ဖို့ပူးပေါင်းပါဝင်ခဲ့ပေမဲ့အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့ဒီလိုအခြေအနေတွေမရှိတော့ဘူးလို့စီဒီအန်ဆရာဝန်တယောက်ကပြောဆိုပါတယ်စစ်ကောင်စီရဲ့လက်အောက်ခံကျန်းမာရေးဌာနကတော့ကိုဗစ် -19 ရောဂါလက္ခဏာတွေစတဲ့ခံစားရရင် NDI အစိုးရလက်ထက်ကလို့ကူးစက်ခံရတဲ့သူတွေသူတို့နဲ့ထိတွေ့ခဲ့တဲ့သူတွေကိုကိုဗစ်စင်တာတွေမှာတီးတံမထားတော့ပဲမြို့နယ်ကျန်းမာရေးဌာနတွေကိုတွားရောက်ခါအခြေအနေပေါ်မူတည်ပြီးစေယုံတက်တဲ့မတက်တဲ့တို့ကိုပဲဆုံးဖြတ်ပေးတော်တယ်လို့ဆိုပါတယ်။ဘာဖြစ်ဖြစ်လဲဆိုတော့နောက်ကထားနေတဲ့လက္ခဏာတွေကြားနေရဆိုရင်ဆူဆူလိုက်ရင်ပေါ်လာမယ်ဆိုရင်နံပါတ်တစ်ချက်ကဟိုအသက်ရဲလို့ဟိုဟာပေါ်ရောဂါခံရှိမရှိလို့ကာကွယ်ဆေးထိုးမပြီးဘူးလို့ပေါ့နော်အဲ့လိုမှမူတည်ရကျွန်တော်တို့ကဆုံးဖြတ်ပေးရတာအဲ့ဒီကအဲ့တော့ပြည်သိမ့်မှာနေရာဆိုရင်အင်းဆိုင်မြို့နယ်မှာဒီကနေ့မှာအလီကျက်ကိနတော့ဆက်လာပေါ်ဒီဆိုလို့ရှိရင်ပေါ်ပြရတော့ဒီနေ့ဒီကမှာဘာလို့လဲဆိုတော့ဆက်လာမှာပေါ့နော်နောက်ဆုံးဆိုရင်လည်း negative ပေါ့စစ်ကောင်စီဟာကိုဗစ် -19 ရောဂါကုသရေးအတွက်ကုသရေးစင်တာတွေကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေလုပ်ကင်ဆောင်ရွက်ခြင်းမရှိဘဲရောဂါကူးစက်မှုမြင့်တက်နေချိန်မှာကျန်းမာရေးစည်းကမ်းချက်တွေကိုချိုးဖောက်ပြီးကြက်သိန်းပေါင်းများစွာအကုန်ကျခံကာလူထောင်ပေါင်းများစွာတက်ရောက်ခဲ့တဲ့ဗိုလ်ရှုခံပွဲကိုကျင်းပပြုလုပ်ခဲ့ပါတယ်အဲ့ဒီအခမ်းအနားကိုတက်ပြီးပြန်လာခဲ့တဲ့သူတွေကနေသဆင့်တိုင်းဒေသကြီးနဲ့ပြည်နယ်အနှံ့မှာရောဂါကူးစက်မှုတွေမြင့်တက်ခဲ့ပြီးအခမ်းအနားတက်ခဲ့တဲ့သူတွေအစုလိုက်အပြုံလိုက်ကိုဗစ် -19 ကူးစက်ခံခဲ့ရပေမဲ့အနာသိစစ်ကောင်စီကပြည်သူတွေကိုထုတ်ပြန်အတိပေးခြင်းမရှိဘဲသတင်းတွေကိုဖုံးကွယ်ဖို့ကြိုးစားခဲ့ပါတယ်။လက်ရှိမှာစစ်ကောင်စီရဲ့လက်အောက်ခံကျန်းမာရေးဌာနတွေဟာအစမတန်မြင့်တက်လာတဲ့ COVID-19 ကူးစက်မှုတွေကိုထိန်းချုပ်ထားနိုင်ခြင်းမရှိသလိုကုသရေးဆေးဝါးတွေလည်းလုံလုံလောက်လောက်မရှိတာကြောင့်ပြည်သူတွေကြားမှာဝေဖန်မှုတွေလည်းမြင့်တက်နေပါတယ်။အဲ့ဒီအပြင်စစ်ကောင်စီရဲ့ကျန်းမာရေးဌာနကအရင်ကလိုလူထုနဲ့ပူးပေါင်းပြီးကျန်းမာရေးအသိပညာပေးလုပ်ငန်းတွေကိုဆောင်ရွက်နိုင်တာမရှိတော့ဘဲလူတို့ကလည်းကိုဗစ်လူနာတွေရှိတဲ့နေရာတွေမှာလှူဒါန်းတာတွေကိုမပြုတ်လုပ်တော့ပါဘူးဖေဖော်ဝါရီလ18ရက်နေ့မှာကိုဗစ် -19 ကူးစက်ခံခဲ့ရတဲ့သူ2692ယောက်ရှိခဲ့ပြီး10ရက်အတွင်းမှာထောင်ထဲချပြီးအစုလိုက်အပြုံလိုက်ကူးစက်ခံနေရတယ်လို့အာနာသိစစ်ကောင်စီရဲ့လက်အောက်ခံကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ကူးစက်ခံခဲ့ရတဲ့အရေးအတွက်ကအခုထက်ပိုများတယ်လို့လည်းပဲခန့်မှန်းပြောဆိုနေကြတာပါကျွန်တော်အောင်သူပါခင်ဗျာရခိုင်ပြည်နယ်စစ်တွေမြို့မှာဖေဖော်ဝါရီလ15ရက်နေ့ကကိုဗစ် -19 ကူးစက်ခံရသူ60နေရာကိုကျန်းမာရေးဝန်ထမ်းတွေကစစ်ဆေးတွေ့ရှိခဲ့တဲ့အထဲမှာအယောက်50ကျော်ကစစ်တွေတက္ကသိုလ်မှာတာဝန်ထမ်းဆောင်နေတဲ့ဆရာဆရာမတွေပါဝင်ပညာရေးဝန်ထမ်းတွေဖြစ်တယ်လို့သိရပါတယ်အဲ့ဒီလိုပညာရေးဝန်ထမ်းတွေအများပြားယောဂဖို့ကူးစက်ခံထားရပေမဲ့တက္ကသိုလ်ကိုတော့ဆက်လက်ဖွင့်လှစ်ထားဆဲဖြစ်တယ်လို့စစ်တွေတက္ကသိုလ်သင်တန်းရေးရဌာနမှတာဝန်ရှိသူတဦးကပြောပါတယ်အဲ့ဒီလိုကူးစက်ခံထားရသူတွေထဲက12ဦးကိုတော့ COVID-19 မျိုးရိုးဗီဇပြောင်းဖြစ်တဲ့ Omicron ဟုတ်တယ်မဟုတ်ဘူးဆိုတာကိုတော့ရန်ကုန်မြို့မှာရှိတဲ့တပ်ခွဲကံကိုပို့ချတဲ့အတွက် February 18ရက်မှအဖြစ်သိရမယ်လို့ဒီနယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကတာဝန်ရှိသူတဦးကပြောပါတယ် February 16ရက်မှာ COVID-19 ကူးစက်ခံရသူနောက်ထပ်5ဦးတိုးလာတဲ့အတွက်တွေမြို့မှာယောဂကူးစက်ခံရသူစုစုပေါင်း69ဦးထိရှိလာနေပြီဖြစ်ပါတယ်။လက်ရှိမှာတော့ယောဂဘိုးကူးစက်ခံထားရသူတွေကိုစစ်တွေတက္ကသိုလ်မှာရှိတဲ့စောပြေညိုအဆောင်မှာတည်ထောင် quarantine ထားရှိပါတယ်ရှင်။
จังหวัดใจดีตาจีตกมือเดชเชฟไอมิวเนสมุเลียจิเลมาฟิฟไวล่าสักคนเนี่ยมันนักคนนายจอกามิลามุกเชปวาเคเรลูมิวกันวิกาเปียวบาร์มันนักคนนายเนี่ยเซลากาลาวนาเบก้าซาลาวเนี่ยตีกูคนนายต้องเสงามเนี่ยมามีเนี่ยเนี่ยอินเตอร์เน็ตลาวบีจะชากูสมุมาชีบูโลสูบาร์ฟิฟไวสักคนเนี่ยนี่แหละสนนายนักเสงามเนี่ยลาวกาเลยมันเดลีใจเวนเวมิวเนี่ยจังหวัดมันเดลีแล้วเฮาไม่ใจต้องอย่าต้องเสงามมีสาวชาวเนี่ยคนเนี่ยจามาสิเตยินเดซีเชลลอนใจมาเขยเดเรลูชิมาจูซิกาตียาบาร์เรชั่นเฟรดี้เซงโกลุลละสวาติดตัวขึ้นชื่อเรื่องกงสีเช่นตั้มมาชายากันเองแต่ตั้งชื่อเนี่ยติดตัวขึ้นชื่อเรื่องกงสีเช่นกูอินเดียสุยากาพยานเล่จินเซนตั้มมาไล่ไปเลยอินเดียสุยากาเฟรดี้เซงป่าวีมาเป้เป้เซงโกนุกูนัทธานุสันคุณเนี่ยมาลากงจีลุลละสวาติดตัวขึ้นชื่อเรื่องกงสีเช่นตั้มมาปีตุนังเกอจวนติดตัวขึ้นชื่อชายากันเองเป็นไฟสัตย์ยานิกาซาเดนบีเฟรดี้เซงจะมีโอโก้กันแต่ติดตัวขึ้นชื่อตั้มมาไล่ดาวาเอริลูยอดเจ็บยังเล่ไล่เจ็บเป็ดติดเวมูมูอาราเจ้าอินเดียสิกว่าติบโบโบเป็นสมีพเจ็บยิ่งมาเปรีเซนด้วยจ้ะนับพักกงเดรวีอักขันตุนิเรโลตียาวาเร่เจ้าดีมูอาราโกจะเล่เป็นเซนตงตาเปโบอินเดียกงเดรวีก้าตัวเอซอยาโกสอบจุดท่าจาเรโลตียาวาเร่ยิ่งมาเบ็ดจาวันชิดรวยก้าเล่อินเดียโกเปรีเซนปงมันสละติบโบนายนับพักนี่นายสาวยาเปตัวโบซิเซนิเรโลตียาปีอีอุปาวินเซนอปูมูยาชินายเนี่ยตะชาซีกั่วတွေကိုတင်ပို့နိုင်ရဲ့အတွက်လဲစီမံသင့်ကြောင်းကုန်တယ်တွေကိုအကြံပြုထားတယ်လို့သိရပါတယ်မြန်မာနိုင်ငံကပဲဒီစိန်ကိုအဓိကအားဖြင့်ပြည်ုပ်နိုင်ငံကိုအများဆုံးတင်ပို့နေပြီးအိန္ဒိယနဲ့ဥရောပနိုင်ငံတချို့ကိုလည်းတင်ပို့ရောင်းချနေတာပါပဲဒီစိန်ဈေးကွက်ကအိန္ဒိယဈေးကွက်တစ်ခုတည်းမဟုတ်ပဲပြည်ုပ်နိုင်ငံနဲ့တခြားဈေးကွက်တွေကိုပါတင်ပို့နိုင်တဲ့အခြေအနေရှိတာကြောင့်ပဲဒီစိန်ကိုကန့်သတ်ကုန်စည်အဖြစ်อินเดียโซยากะตั้มไลท์เช่นจีมาเรตยามูชิมลานายมูโลตงตัดจาวาเรเปรีเซนกีปาจิมบุมูนีเนนัทธานุสเตนัทธานุสเนบานาเนออตุบาลากานีฟิฟไฟเลียเนทีเอลาโจกาลาดเวมาเจนเจนตเตยเลดองคุณทางตงยานัสเซ็ตชาวดันชิเคบีอินเดียซีกวาโกจิมบุมูกะตะตองชิทางชิอาเลเซนัดันยากายนงนีเนสเนียยากายนงชิเคเรโลစစ်ကောင်စီလက်အောက်ကစီးပွားရေးနဲ့ကုသရေးဝန်ဝန်ကြီးဌာနကနေသိရပါရရှင်ဒီပီပီအုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်